သူများရောက်လာပြီးတော့ဧည့်သည်လုံနေရဆိုဒီငယ်လေးနေမယ်လို့စိတ်ကူးထားပါတယ်ဆိုတော့ခုကပြင်းလို့ဆိုပြီးတော့တမိသားစုလုံးကဘာထိတ်ကိုသွားထိုင်ပြီးပါကိုဘာသာကိုအေးစစ်စစ်လေးသွားနေရောက်ရေးရဲ့နွားကခွေခံရတော့မှတော်သေးရပေါ့တကယ်ခုကတော့ကဘာထိတ်ကိုရောက်ပါပြီစောင်းရစီဆိုရန်အေးနေမှာမလို့စားစရာရေခဲချောင်းနဲ့အေးဘူးတွေပဲယူလာလိုက်ပါတယ်စားပါရှင်ရောမဆိုတော့ဒီရှိရလေးပဲစားရတာတော့မှရေခဲချောင်းကရေခဲချောင်းထက်လာလို့မစားရတာနောက်မလို့မစားရဘူးစားတော့ပြီးတော့ဟိုကြည့်ကြည့်နေကြည့်လိုက်တာအနားမှာပင်ကြီးတပင်တွေ့ရပင်ကြီးကတက်လို့ကောင်းမဲ့ပုံမဲလို့တွေးနေတော့မှာပဲပင်ကြီးကငါးစီကိုလာတက်ပါလို့ဒါပြောနေတယ်ကျမလည်းအားနာလို့မသွားတက်လိုက်ပါဒီမှာပင်ကိုလေးအဲ့ဟိုထိတ်ကောင်များတီတက်ပြီးတော့မြစ်ဘက်ကိုလမ်းကြည့်ရင်ဒါပေမဲ့ဗီဒီယိုရိုက်ထားဆိုရှက်လို့မို့ကျမမတက်တော့ပါဘူးပင်မော်တက်လို့ချင်းလေးအတက်ကြလွယ်ပြီးဘာလို့အဆင်ကြရင်ခတ်တာလည်းမသိဘူးတော်သေးရဘတိပင်ကနိုင်လို့မို့မြန်မာလိုကြီးပဲခုန်ဆင်းလိုက်ပါတယ်ကျမကိုမြောက်ကြရလို့မထင်ပါနဲ့ကျမမရဲ့မွေကိုဆက်ခံထားပါမှသူ့ကိုကျမတို့တွေမြောက်ကြမဟုတ်ပါဘူးဒီကလေးလေးကလည်းမြောက်ရှုံးလေးပါခုမှစဉ်းစားမိတဲ့တိန်လုံးမြောက်မျိုးနဲ့ဆင်းသက်လာတာမသိဘူးလက်တွေချောက်တွေရောတကူလုံးကိုမွေးတွေကြီးပဲအသိမြစ်တယ်ဒါမဲ့လည်းတခုတော့ကောင်းပါရဲ့ကိုမွေးထူပါတကယ်ညနေ3 နာရီလောက်ခွဲပြီးဆိုတော့အင်ဂျင်မှာတော့မယ်ဒါနဲ့လမ်းလျှောက်လို့ရှိရင်လေးတိုက်တဲ့ချိန်မှာမလျှောက်ရဲဘူးဒီကနှစ်ခုကြီးလန်လို့ကျွန်တော်ဖြည်းဖြည်းလေးပဲသွားလိုက်ပါတယ်